စိတ်နှလုံးခိုင်မာခြင်းရဲ့ဝိညာဉ်အန္တရာယ်စာတာမာနကကျွန်တော်တို့ကိုအမေးတမ်းအသွေးခေါ်နဲ့စိတ်ပိုင်းဆိုင်ရာမှာမတီးချအောင်ယုံကြည်သည့်အတိုင်းအသက်မရှင်ဖို့ရန်ကျွန်တော်တို့ကိုတိုက်ခိုက်တယ်စာနာကတိုက်ရိုက်နဲ့ကျွန်တော်တို့ကိုမရှိသားနိုင်ပေမဲ့ကျွန်တော်တို့ကိုလှည့်စားပြီးတော့တွေ့ဝိုင်းနဲ့ဝိညာဉ်ရသက်တာကိုအမေးတမ်းထိခိုက်စေတယ်ဟေဘေဝရစာခန်းကြီး3ပိုင်းရဲ့ဆက်လက်မှာငါတို့ဒီစိတ်ဆွေးလန်းခြင်းကိုအစပြုတကယ်သို့အဆုံးတိုင်တည်ကြည်လေခရစ်တော်နဲ့ဆက်ဆံသောသူဖြစ်ကြ၏အစမှာခရစ်တော်ကိုယုံကြည်ပြီးထာဝရအသက်ရသည့်အတိုင်းအဆုံးတိုင်အောင်တည်ကြည်သောသက်တာနဲ့အသက်ရှင်ဖို့ရာတိုက်တွန်းဖို့ဆိုတဲ့ကျမ်းပိုက်ဖြစ်ပါတယ်အဲ့ဒီထဲမှာစိတ်ပန်းဆိုင်ရာအန္တရာယ်များစွာကိုတွေ့ရတယ်ဖျားခဲ့ဗျာဒိတ်တော်အတန်ကိုဒီနေ့ချားပြီဆိုရင်စန့်ကျင်ဖက်ပြကာလမှာရှိတဲ့ကဲ့သို့စိတ်နှလုံးခိုင်မာခြင်းမရှိကြနဲ့ဒါကြောင့်ဒီနေ့အဓိကဝင်ခခြင်းတဲ့ຢာကတော့ဝိညာဉ်ရဲ့အန္တရာယ်ကိုဖြစ်စေတဲ့ຢာကတော့ကျွန်တော်တို့ရဲ့စိတ်နှလုံးခိုင်မာခြင်းပဲဖြစ်တယ်မျိုးစေ့ချင်းချင်းမှာစိတ်နှလုံး၄မျိုးတွေ့ရတယ်လမ်းဘေးမှာကြားတဲ့မျိုးစေ့စူးပေါ်မှာကြောက်ပေါ်မှာကြားတဲ့မျိုးစေ့တွေကောင်းသောမေ၌ကြားတဲ့မျိုးစေ့၄မျိုးကိုတွေ့ရတယ်ဒီမနေ့တော့မာကျိုးသောစိတ်နှလုံးခိုင်မာတဲ့စိတ်နှလုံးဟာကျွန်တော်တို့ကိုဘလောက်အန္တရာယ်ပြုတယ်ဆိုတာကိုဖျားရှင်ကဖော်ပြတယ်အောက်မှာဆက်လက်ကြည့်မယ်ဆိုရင်ဖာရိုးနဲ့အဖွဲ့များစိတ်နှလုံးဖာရိုးရဲ့ခိုင်မာခြင်းအဖြစ်ဖာရိုးလည်းပြည့်စည်တယ်သူ့နိုင်ငံလည်းဒုက္ခရောက်တယ်ဣသရေလလူမျိုးတွေဂျုံဘွားကလည်းလွတ်မြောက်ပေမဲ့ဂတိတော်ပြီးခါနာပြီးထဲ၌မဝင်ရောက်ပဲနဲ့တောမှာအားလုံးလေးတည်ကြခြင်းကြောင့်ရဟာစိတ်နှလုံးခိုင်မာခြင်းရဲ့ကြောင့်ဖြစ်တယ်ဆိုတာကိုတွေ့ရတယ်။ဒါဆိုကျွန်တော်တို့ဟာသူတို့ကဲ့သို့စိတ်နှလုံးမခိုင်မာပဲနဲ့စိတ်နှလုံးကိုဖျားခင်နှုတ်ကပတ်တော်အတွက်ပြင်ဆင်ဖို့ရန်တတိပေးခြင်းဖြစ်တယ်။စိတ်နှလုံးကိုမာကျိုးစေတဲ့အရာဟာအလိုအလျောက်မဟုတ်ပါဘူးကျွန်တော်တို့ရဲ့တုံ့ပြန်မှုပေါ်မှာမူတည်တယ်နံပါတ်1ကတော့ဘာလဲဆိုရင်ထခါတလေလေနာမခံခြင်းတော့ပတ်တော်ကြားတယ်ဒါပေမဲ့နာမခံဘူးတစ်ခါမကဘူးတစ်ခါမကဘူး၃-၄ခါဖြစ်လာရင်အဲ့ဒီဟာကဝိညာဉ်ရေးရအတွက်အန္တရာယ်ဖြစ်လာတယ်ဒီနေ့ကျမ်းစာမကြားဘူးတဲ့လူအင်တာမှရှားပါလာပြီဒါပေမဲ့ကြားတော့ရာကိုနာခံတဲ့သူကအင်တာမှရေးကြီးတယ်သူဟာကောင်းချီးရမယ်ဖះချင်းမြောက်ချင်းခံမယ်ခရစ်တော်နဲ့ဆက်ဆံတော်ခွင့်ရှိတယ်ဒုက္ခပတ်တော်အဖြစ်ပဲဖះနဲ့ဆက်ဆံလို့ရတာဒါပေမဲ့အဲ့ဒီနှုတ်ပတ်ကိုကြားပေမဲ့နားမထောင်ဘူးကြယူမဆိုင်ဘူးတန်ဖိုးမထားဘူးဆိုရင်ကျွန်တော်ဝိညာဉ်ရေးရာကိုအန္တရာယ်ပြုစေပြီယာကုပ်1:20မှာလဲနှုတ်ကပတ်တော်ကိုကြားယုံတာမကလက်တွေ့လှုပ်ဆောင်ဖို့ရကျင့်ဖို့ရတတိပေးတယ်ဒါကြောင့်နားထောင်ခြင်းမှာလျှံမြန်ဖို့လိုသလိုလက်တွေ့ကျင့်ကြံပြုမှုခြင်းမှာလဲလျှံမြန်စွာနာခံဖို့လိုအပ်တယ်ဒါကြောင့်နှုတ်ကပတ်တော်ကြားယုံနဲ့မလုံလောက်ဘူးနာခံခြင်းလိုက်လာမှဘုရားခင်ရဲ့ချမ်းသာခြင်းထဲမှာဝင်လာမှာဖြစ်တယ်ဘုရားခင်နှုတ်ကပတ်တော်ကိုနာမခံခြင်းကဘာကိုဖြစ်စေလဲဆိုရင်နှုတ်ကပတ်တော်နဲ့တဖြည်းဖြည်းဝေးစေတယ်တစ်ခါချတယ်နာမခံဘူးနှစ်ခါချတယ်နာမခံဘူးသုံးခါတော့ကြားတော်ကြားချင်တော့မှာမဟုတ်ဘူးလေးခါတော့ဤသွားတော့မှာငါးခါတော့နားမထောင်လဲရပြီဆိုတဲ့အခြေအနေရောက်မယ်ဒါကြောင့်အဲ့ဒီနာမခံခြင်းကကျွန်တော်တို့အသက်တာကိုတဖြည်းဖြည်းနဲ့နှုတ်ကပတ်တော်နဲ့ဝေးစေတယ်နှုတ်ကပတ်တော်ဖော်ပြတော့ຢာတွေကိုမခံစားစေတော့ဘူးနာခံမှုကျင်းလေလေနှုတ်ကပတ်တော်ခံစားမှုနေလေလေဖြစ်လာတယ်ဖခင်ကကျွန်တော်ကိုချစ်တယ်ဆိုတာသိတယ်ကျေးဇူးပြုတယ်ဆိုတာသိတယ်ဒါပေမဲ့အဲ့ဒီတရားကိုလည်းမခံစားတော့ဘူးဖခင်တရားဖော်ပြတဲ့အရာကိုယ်နဲ့မဆိုင်တော့ဘူးညစ်တဲ့ခြင်းဆိုတာရှိပါတယ်ဆိုရင်ချင်းမရှိနဲ့ဆိုတာတွေ့ပါတယ်ဒါပေမဲ့အသက်တာမှာဒီအရာတွေမခံစားတော့တဲ့အသက်တာကိုဖြစ်စေတယ်
ဒါကြောင့်ကျွန်တော်သက်တာဝိညာဉ်ရဲ့အသက်တာမှာဘလို့တည်ဆောက်ရမလဲကြားသောနှုတ်ကပတ်တော်ကိုကျွန်တော်တကယ်လက်တွေ့နာခံမှုရှိသလားမိမိကိုမိမိရှေ့ရှေ့ဖွင့်ရဖြစ်တယ်နံပါတ်2ကျွန်တော်စိတ်နှလုံးကိုခိုင်မာစေတဲ့ဒုတိယချက်ကတော့အပြစ်ရဲ့လှည့်စားမှုကြောင့်ဖြစ်တယ်အပြစ်ကစာတာမာနရဲ့လက်နဲ့ဖြစ်တယ်အပျော်ပါလက်နဲ့မဟုတ်ဘူးလူတွေကအပျော်ပါလို့တာမင်းလားဒါဟာလူတက်လက်နဲ့ဖြစ်တယ်ခန္ဓာစိတ်ဝိညာဉ်ကိုတတ်နိုင်တဲ့လက်နဲ့ဟာစာတန်ရဲ့အပြစ်ဒုစရိုက်ဖြစ်တယ်အဲ့ဒီအပြစ်ဒုစရိုက်အဖြစ်ကျွန်တော်တို့ကိုလှည့်စားတယ်ဘလို့လှည့်စားတယ်လဲစိတ်နှလုံးသားထဲမှာအပြစ်ကိုလက်ခံလာပြီဆိုရင်ကျွန်တော်တို့ရဲ့စိတ်နှလုံးကတဖြည်းဖြည်းမာကျိုးလာတယ်အပြစ်ဒုစရိုက်ဟာတခါတလေပျော်တယ်လို့ပဲမြင်မှာလွတ်လပ်စွာနေတယ်စိုက်တယ်လို့အိတ်တယ်စိုက်တယ်လို့ထားတယ်စိုက်တယ်လို့သွားလာတယ်စိုက်တဲ့လူနဲ့စိုက်တယ်လို့စကားပြောတယ်စိုက်တဲ့လူနဲ့ကိုယ်စိုက်တာဝါသနာပါရလုပ်တယ်ဆိုတာတစ်ဖက်ကနဲ့ကိုယ့်ရဲ့လွတ်လပ်ခြင်းပျော်စင်ခြင်းလိုမြင်နိုင်တယ်နောက်ဆုံးမှာတော့အဲ့ဒီနောက်ွယ်မှာ1600ရှိတယ်စာတာမာနကအဲ့ဒီပြစ်ဒုစရိုက်စိုက်တယ်လို့လွတ်လပ်စွာလှုပ်ဆောင်ခြင်းအဖြစ်တဖြည်းဖြည်းစိတ်နှလုံးကိုခိုင်မာစေတယ်အစမှာတော့ပျော်ပါတယ်အပြစ်ဒုစရိုက်လုပ်တဲ့ခါပျော်တယ်ဆက်လက်တောက်တဲ့ခါပျော်တယ်အရက်တောက်တဲ့ခါပျော်သလိုပဲဘီယာတောက်တဲ့ခါပျော်သလိုပဲဒါပေမဲ့အဲ့ဒီတိုင်းနဲ့မပြီးဘူးနောက်ဆုံးတော့မိမိကိုယ်ခန္ဓာအတွက်အကျိုးကိုဥစားပေးလာတယ်မိမိလွတ်လပ်မှုကိုဥစားပေးလာတယ်ငါဘဝငါပဲပိုင်ဆိုင်တယ်ဆိုတော့အခြေအနေအထိရောက်လာပြီဆိုရင်ဝိညာဉ်ရေးရမှာအာယုံထုံထိုင်းလာပြီသူ့ဘဝမှာဝိညာဉ်ရေးရလှုပ်ရှားမှုထုံထိုင်းလာတယ်အာယုံထုံစေတယ်အဲ့ဒီဘက်မှာနားမထည့်တော့ဘူးအပြစ်ကိုအပြစ်လို့လည်းမမြင်တော့ဘူးအပြစ်လောက်တာကိုအပြစ်လို့မထင်တော့ဘူးတဖြည်းဖြည်းနဲ့ဖရာသခင်နဲ့ဝေးရှည်တယ်အပြစ်ရဲ့လှည့်စားမှုကကျွန်တော်တို့ကိုဖရာသခင်နဲ့တဖြည်းဖြည်းဝေးရှည်တယ်ခရစ်တော်ဆိုတာကြားဘူးတယ်သူနဲ့မဆက်သေးတော့ဘူးခရစ်တော်ယုံကြည်တယ်လို့သာပြောတာသူနဲ့တစ်ခါမှမဆက်ဆံတော့ဘူးဒါကြောင့်အပိုင်ရဲ့စစ်သုံးမှာဖော်ပြတယ်လူစိတ်လှည့်ဖြားမှုအဖြစ်တင်းတို့စိတ်နှလုံးမခိုင်မာစေခြင်းကယနေ့ဟူ၍ခေါ်ပေါ်သောခြင်းနေ့တိုင်းအစဉ်အချင်းချင်းတယောက်ကိုတယောက်တိုက်တွန်းနှိုးဆော်ကြလောတယောက်နဲ့တယောက်နှိုးဆော်ပါယုံကြည်နှိုးဆော်ရမယ့်ရကပါလဲလူစိတ်လှည့်စားခြင်းမခံနဲ့စိတ်နှလုံးမခိုင်မာနဲ့အမေရန်သတိထားဖို့လိုအပ်တယ်ဘာကြောင့်လဲအဲ့ဒီပိတုဆက်ကကျွန်တော်တို့ကိုဖျားနဲ့ခွဲခွာစေတယ်ဖျားမိတ္တဟာယနဲ့ပြည့်စေတယ်ဖျားနဲ့ဝေးလေလေအသက်တာပြည့်စည်လေလေစိုးရင်ချင်းတွေများလေလေစာရမဏေရဲ့ဖြစ်ရှိဖို့ရန်အခွင့်အရေးများလေလေဇာတိပဂတိကိုအခြေခံလာမယ်စာတန်ရဲ့လှည့်စားမှုအောက်မှာပြည့်စည်ခြင်းခံစားလာမှာဖြစ်တယ်ဒါကြောင့်အဲ့ဒီကိစ္စအန္တရာယ်ရှိသောကြောင့်ဒီနေ့အပြစ်ဒုစရိုက်ကကျွန်တော်တို့ကိုထည့်စားတဲ့အခါအားလုံးတတိထားဖို့လိုအပ်တယ်ကျမ်းစာကိုနားခံလေဆိုရင်ကျမ်းစာကိုယုံကြည်တယ်ဆိုရင်ကိုယ့်ရဲ့တက်တာမှာတဖြည်းဖြည်းနဲ့ဖရာတကိုယ်တော်ဖရာရဲ့ကောင်းမြတ်ခြင်းဖရာရဲ့ကြားမှာခြင်းချမ်းသာခြင်းဖရာရဲ့ဝမ်းမြောက်ရည်သက်ခြင်းငွေနဲ့ဝယ်လို့မရတဲ့လူတွေကပေးလို့မရတဲ့အရာတွေတဖြည်းဖြည်းနဲ့ခံစားလာမှာဖြစ်တယ်ဒါဆိုကျွန်တော်တို့ထူးခြားခြင်းယုံကြည်သူတွေရဲ့ထူးခြားခြင်းကိုမမြင်နိုင်အောင်လှည့်စားပြီးတော့ဖြစ်ရှိနိုင်တော့ရာဟာအပြည့်အထည်စားမှုဖြစ်တယ်စိတ်နှလုံးခိုင်မာစေပြီးတော့တဆင့်ဝိညာဉ်ရာကိုထိခိုက်စေတယ်စိတ်နှလုံးမှာကြိုးခြင်းရဲ့တတိယအချက်ကတော့ခွင့်မလွတ်ခြင်းဖြစ်တယ်ဖယားခင်ကကျွန်တော်ကိုချစ်တယ်အပြစ်ကိုမုန်းပေမဲ့ကျွန်တော်ကိုချစ်တဲ့အတွက်ကားတိုင်းမှာယေရှုတေးခံပြီးတော့ကျွန်တော်အပြစ်နဲ့ကျင့်ခြင်းအမင်္ဂလာအားလုံးကိုယူတင်ဆောင်ရွက်ပြီးပြီအဖက်30 32တွေမှာဘလောတဲ့အနှစ်23တွေမှာ
73နှစ်မှာကြည့်မယ်ဆိုရင်ကျွန်တော်တို့အားလုံးအပြစ်ကိုခွင့်လွှတ်လိုက်ပြီအပြစ်ခွင့်လွှတ်ခြင်းဟာဘယ်လောက်ရေးရှိသလဲဖခင်နဲ့လူကိုပြန်ဆက်သွယ်ရှိတယ်အပြစ်ကြောင့်ခွဲခွာတဲ့ဖခင်နဲ့လူဟာဖခင်ကအပြစ်ခွင့်လွှတ်တဲ့အခါဖခင်နဲ့ပြန်လေတွေ့ဆုံဖို့ရအခွင့်အရေးရရှိစေတယ်ဖခင်နဲ့ပြန်မိသားဖွဲ့ခွင့်ရှိတယ်ဒါပေမဲ့ဖခင်ရဲ့ခွင့်လွှတ်ခြင်းကိုခံစားပေမဲ့မိမိကိုယ်တိုင်ကသူတစ်ပါးကိုလည်းခွင့်မလွှတ်ဘူးဆိုရင်အဲ့ဒီຢာကဝိညာဉ်ရဲ့အန္တရာယ်ဖြစ်လာတယ်တခါတလေကျွန်တော်ဘဝမှာနာကျင်မှုတွေခံစားရတယ်မတရားသဖြင့်ပြုခြင်းကိုခံစားရတယ်အဲ့ဒီအချိန်မှာကျွန်တော်တို့လည်းစိတ်ထဲမှာဒဏ်ရာတာချက်တွေရှိလာတယ်သူတို့ကိုခွင့်မလွှတ်ချင်တော့ဘူးသူတို့ကိုမုန်းတီးလာတယ်သူတို့ကိုအညှိုးထားလာတယ်သူတို့ကိုခွင့်မလွှတ်နိုင်အောင်ဖြစ်လာပြီဆိုရင်အဲ့ဒီအတ္တဟာဝိညာဉ်ရဲ့အတွက်အင်တာမအန္တရာယ်ကြီးမားသွားပြီဒါဆိုဒီနေ့တင့်ရဲ့ပြည့်ကျွန်တော်ရဲ့ပြည့်ဖခင်ကဘယ်လောက်ခွင့်လွှတ်တယ်လဲအားလုံးခွင့်လွှတ်ပြီကျွန်တော်တို့ရောသူတစ်ပါးကိုခွင့်လွှတ်တယ်လားတင့်ရဲ့အတ္တမှာခွင့်မလွှတ်နိုင်တဲ့သူတွေရှိသလားရှိရင် list လုပ်ပါခွင့်လွှတ်လိုက်ပါတင့်မှာနာကျင်မှုတော့ရှိမှာပါမတရားပြုခံတဲ့အတွက်မတရားတာတော့တိမှာပါဒါပေမဲ့ကျွန်တော်တို့လည်းဖះကိုဘယ်လောက်ဆိုကားတယ်လဲလူတွေကိုဘယ်လောက်ဆိုကားတယ်လဲဒါပေမဲ့ဖះခင်ကခမ်းမ်းတဲ့ကျွန်တော်အဖြစ်ကိုအားလုံးခွင့်လွှတ်တည်တိုင်းကျွန်တော်တို့လည်းသူတစ်ပါးရဲ့အဖြစ်ကိုခွင့်လွှတ်ရင်ကျွန်တော်တို့ရဲ့ဝိညာဉ်ရေးချမ်းသာလာပြီးတော့ဖះခင်ကောင်းမြတ်ခြင်းခွင့်လွှတ်ခြင်းမေတ္တာတော်ညီဝတ်ခြင်းတွေခံစားလာမှာဖြစ်တယ်။ဒါကြောင့်ဒီနေ့ယုံကြည်သူတွေကြားမှာခွင့်မလွှတ်နိုင်တာမထားပါနဲ့။တနေ့ကျရင်မင်းကြည့်မယ်နော်ဆိုတော့အညှိုးတွေမထားပါနဲ့။သူတို့အတွက်မကောင်းတဲ့အရာတက်ရောက်ဖို့ရဆုလည်းမတောင်းပေးပါနဲ့။ကျွန်တော်တို့ကိုတာဝန်ယူတဲ့ဖခင်ကတရားတဲ့ဖခင်ဖြစ်တယ်။အားလုံးရှင်ပေးမှာဖြစ်တယ်။လူတိုင်းကမတရားပြုခြင်းခံကြတယ်။ယနေ့အမှုတော်ဆောင်နေဆိုတော့အားလုံးလည်းမတရားသဖြင့်ပြုခံတာပဲ။ဒါပေမဲ့ဒီခံတဲ့အောင့်အီးတယ်။သူတို့အားလုံးကခွင့်လွှတ်လိုက်တယ်။အမှုတော်ဆောင်လုပ်ငန်းမှာလည်းရှိတယ်။ခရိယာသက်တာမှာလည်းရှိတယ်။မယုံကြည်သူလောကမှာလည်းရှိတယ်။မတရားသဖြင့်ပြုခြင်းဆိုအားလုံးခံကြတယ်ဒါမဲ့ဒီຢာတွေကကျွန်တော်တို့ရဲ့အတ္တကိုမဖြည့်ဆည်းဖို့ရမိမိကိုယ်တိုင်လွတ်လပ်ခြင်းခံစားဖို့သူကိုယ်တိုင်နဲ့လွတ်လပ်ခြင်းခံစားဖို့ရအပြစ်ခွင့်လွှတ်ခြင်းဟာတစ်ဖက်စလုံးလိုအပ်တယ်ဒါကြောင့်ကျွန်တော်တို့ဟာဖခင်ကခွင့်လွှတ်တဲ့အတိုင်းသူတစ်ပါးကိုခွင့်လွှတ်ခြင်းဟာသူများအတွက်တာမကဘူးကိုယ့်အတွက်လည်းဖြစ်တယ်ကိုယ့်အတွက်ကဘလို့ဖြစ်တာလဲလွတ်လပ်တဲ့စိတ်ရှိတယ်သူ့ကိုမမုန်းတော့ဘူးသူ့ကိုအညှိုးမထားတော့ဘူးသူ့ကိုလည်းစားချေဖို့ရှိမရှိတော့ဘူးဒါကြောင့်ဝိညာဉ်ရေးအတ္တခမည်းနဲ့ကျွန်တော်အတ္တမှာထင်ရှားလာတော့မယ်စိတ်နှလုံးပိုင်းဆိုင်ရာမှာချီနှောင်ခြင်းကင်းပြီဆိုရင်မင်္ဂလာရှိပြီကျွန်တော်တော့အဲ့ဒါမျိုးကြုံတဲ့အခါသူတစ်ပါးကစိတ်ဆိုးမှဆွနေစလို့ကိုငေါတဲ့ခြင်းလေးရှိတယ်အမျိုးမျိုးပြောတဲ့ခြင်းလေးရှိပါတယ်ဒါပေမဲ့ကျွန်တော်မှာဘာသုံးလေးရှိရစေကျွန်တော်မှာမိုးကြိုးလေးစနစ်ရှိတယ်ဘေးမိုးကြိုးမှကျွန်တော်ကိုမပြစ်နိုင်ဘူးဘသူရဲ့ဒေါသမှကျွန်တော်ကိုမထိခိုက်ရှင်နိုင်ဘူးဘသူရဲ့မုန်းတီးခြင်းမှကျွန်တော်ကိုမဖြစ်ရှိနိုင်ဘူးဘာကြောင့်လဲခရစ်တော်ကကျွန်တော်ကိုခွင့်လွှတ်ပြီးသူလည်းကျွန်တော်လည်းသူ့ကိုအလုံးခွင့်လွှတ်လိုက်တယ်ကျွန်တော်ပေါ်မှာရောက်လာတဲ့အရာအလုံးခရစ်တော်ပေါ်မှာထွေးပြောင်းပေးလိုက်တယ်ဒါကျွန်တော်ရဲ့မောချိုးလေးစနစ်ပဲဒါကြောင့်ဒီနေ့ယုံကြည်သူတွေလောကမှာကျွန်တော်ကိုလက်မခံတဲ့သူတွေအများကြီးရှိတယ်ကျွန်တော်ကြည့်တယ်ကျွန်တော်ကချိန်သေးတဲ့လူတွေအများကြီးရှိတယ်ကြည့်ပါတယ်ကျွန်တော်ကိုလူလိုမဆက်ဆံလူတွေအများကြီးရှိမှာပါကိစ္စမရှိပါဘူးဖခင်နဲ့ကျွန်တော်ကြားမှာဝိညာဉ်အတ္တတည်ဆောက်ဖို့ပဲရည်ကြီးတယ်ဒါကြောင့်ခွင့်မလွှတ်ခြင်းအဖြစ်မိမိအတ္တဝိညာဉ်ကိုမချရှင်းစေဖို့ရ
သတိပေးခြင်းဖြစ်တယ်နောက်ဆုံးနံပါတ်၄ကတော့ကျွန်တော်စိတ်နှလုံးကိုမာဆိုးစေတဲ့ရာကမာနဖြစ်တယ်သုဒ္ဓကျမ်းခန်းကြီး16ပိုင်းငယ်10မှာတွေ့တဲ့အခါပျက်စီးခြင်းရဲ့မာနရှိတယ်ဆုတ်ချခြင်းရဲ့မှာထောင်လွှားခြင်းသဘောရှိတယ်ဒါကြောင့်ထောင်လွှားပြီးဆိုရင်ဆုတ်ချခြင်းခံတော့မယ်မာနထောင်လွှားပြီးဆိုရင်အဲ့ဒီတော့သက်သာချက်ရှင်းတော့မယ်ဒါကြောင့်စိတ်ပိုင်းဆိုင်ရာမှာထောင်လွှားခြင်းမာနသိခြင်းဆိုတာဝိညာဉ်ရေးအကိုချက်ရှင်းစေတယ်မာနကြီးခြင်းလက္ခဏာတွေအများရှိပါတယ်သာပါလို့မာနကြီးခြင်းတွေပညာတော်လို့မာနကြီးခြင်းတွေချမ်းသာလို့မာနကြီးခြင်းတွေအာနာရှိလို့တကိုးရှိလို့မာနကြီးခြင်းအမျိုးမျိုးရှိပါတယ်အဲ့ဒီမာနအားလုံးဟာစာတာမာနကလည်းလာတယ်ဖျားသခင်ကတော့နှိမ့်ချတယ်သူဖန်ဆင်းတဲ့ဆက်ချဝလာကိုသူထိမ့်သိမ့်တယ်စောင့်တယ်ကျွေးမွေးတယ်လူကနဲ့တိရစ္ဆာန်အလုံးအေးဆက်ပုံမှန်များဖြစ်တာဝန်ယူပြီးတော့ထိမ့်သိမ့်သောသူဖျားသခင်ဘလောက်တိတ်ချတယ်လဲသူဖန်ဆင်းသောရာကိုနေ့တိုင်းကယုဏနဲ့ဆက်ဆံတယ်ကျေးဇူးပြုတယ်အားလုံးကိုထိမ့်သိမ့်ဆော့ဆော့တဲ့ဖျားဖြစ်တယ်ဒါမဲ့မာနရှိတဲ့လူကတော့ဆုံးမခြင်းလည်းမခံတော့ဘူးတိတ်ချခြင်းမရှိတဲ့လူကတော့ဆုံးမတွင်တင်ခြင်းမခံတော့ဘူးဘာကြောင့်လဲငါကောင်းပါတယ်လို့ပဲထင်တာအကြံပြုခြင်းမခံတော့ဘူးဘာကြောင့်လဲသူတပားချံကိုငင်းပယ်လိုက်တာသူ့အကြံကောင်းဆုံးလို့ပဲထင်တာသူဟာအတော်ဆုံးလို့ပဲထင်တော့မှာဒါမာနပြုပြင်ခြင်းကိုမချိုက်တော့ဘူးငါမှားနေဆိုတဲ့သဘောပဲဖြစ်နေတယ်သူမှားတာကိုသူမမြင်ဘူးနောက်ဆုံးတော့ဖျားလိုင်းညွှန်ချက်ကိုတော့မှငင်းပေတော့မယ်မလို့အပ်သလိုသူဟာသူနေထိုင်တတ်သလိုသူသွားရင်ဖြစ်မှာပါသူလုပ်ရင်ဖြစ်မှာပါဆိုတော့ခံယူချက်ဟာကျွန်တော်ဝိညာဉ်ရတဲ့တန်၌မာနရှိတယ်ဝိညာဉ်ရေးရမာနလည်းရှိတယ်ကျွန်တော်အဖို့တော်ဆောင်တွေယုံကြည်တွေတတိထားဖို့လိုအပ်တယ်ဖျားနေနေသုံးတာနဲ့ဝါချွားမိတဲ့သူတွေရှိတယ်ဖျားနေနေကောင်းချီးပေးတာနဲ့ဝါချွားတဲ့သူတွေကျွန်တော်ဝါချွားချက်ကခက်တော်ပဲဖြစ်တာဖျားပြတဲ့ကောင်းချီးမဟုတ်ဘူးအိမ်လည်းမဟုတ်ဘူးကားလည်းမဟုတ်ဘူးဘွေဒီဂရီလည်းမဟုတ်ဘူးကျွန်တော်ဝါကြွားချက်ခတ်တော်နဲ့သူ့ဧဝံဂေလိတရားပဲဖြစ်တဲ့တယ်တခါတလေကျွန်တော်ဟာမာနရှိတတ်တယ်သူနဲ့မတူဘူးသူထက်ငါဆင်းမိနေယုံကြည်သူအားလုံးကိုခတ်တဲ့ကိုခန္ဓာထဲမှာတလုံးသွားတည်ဖြစ်ခြင်းကိုတော့မှမေ့ပြီးတော့တတိမထားပဲနဲ့ကိုဟာအတူဆုံးခတ်တော်ရဲ့ဒုတိယလူကဲ့သို့ပထမလူကဲ့သို့စဉ်းစားမယ်ဆိုရင်ဒါကျွန်တော်တို့ဝိညာဉ်ရကိုကြာရှင်းစေတယ်ဝိညာဉ်ရအာယုံကိုထုံထိုင်းလာတယ်ဖခင်ရဲ့နှုတ်ကပတ်တော်ကိုမကြားချင်တော့ဘူးမကြားနိုင်တော့ဘူးကြားချင်လဲထုံထိုင်းတဲ့အတွက်နားမလည်နိုင်တော့ဘူးဒါကြောင့်အသက်တာမှာဘလို့ထင်ရှားလာမလဲမာနကစုတောင်းခြင်းကိုလည်းဝန်ထုတ်ဝန်ပိုးလို့ပဲခံစားတော့မယ်ဝါပြုခြင်းကိုလည်းစိတ်နှလုံးမှာမပါတော့ဘူးစိတ်နှလုံးလည်းမတုတ်ရှိတော့ဘူးအပြစ်ပြုတဲ့ခါလဲအော်တပါစိတ်ကမထောက်တော့ဘူးအပြစ်ကိုယ်ရမှာလှုပ်ရှားတာကိုတိုးတော်လိုပဲခံစားတော့မယ်စိတ်လည်းမတက်မတာတာမရှိတော့ဘူးတက်တက်တာတာနဲ့အပြစ်တွေးဆိုင်ကိုလုပ်တော့မယ်ဆုံးမခြင်းနဲ့တာဝန်ခံမှုတာဝန်ယူမှုမရှိတော့ဘူးဖခင်နှုတ်ကပတ်တော်မှာလည်းစိတ်မလှုပ်ရှားတော့ဘူးနှုတ်ကပတ်တော်ရဲ့ပြုပြင်ခြင်းပေးပြင်ခြင်းလည်းမခံစားတော့ဘူးအခြားသူများလိုအပ်ချက်ကိုလည်းလုံးဝကြည့်မဆိုင်တော့ဘူးသူတို့ဘလို့ပဲခံစားကိုယ်ကဏ္ဍကိုပဲသူ့ကံစမာပဲလို့ပဲထင်တော့မှာဒါကြောင့်စာနာမှုကင်းမဲ့စေတယ်သူတစ်ပါးကိုတနာကျင်နာမှုကင်းမဲ့စေတယ်ဝိညာဉ်ရတတ်တာတဖြည်းဖြည်းချရှင်းစေပြီးတော့ကျွန်တော်တို့ကိုအပြည့်ရဲ့ကျွန်ဘဝထင်၌ပြန်ရောက်စေတယ်ကိုယ်မာနကြောင့်ကိုယ့်ရဲ့ဝိညာဉ်ရတတ်တာချရှင်းသွားတယ်ဒါကြောင့်ဒီနေ့ဣသရေလလူမျိုးများတင်ခန်းစာဟေဗြဲဩဝါဒစာခန်းကြီး3:14နဲ့19ထိဖတ်တဲ့အခါမှာအနှစ်400ပတ်လုံးသူတို့ဟာဒုစရိုက်ကိုပြုတဲ့အတွက်စိတ်နှလုံးခိုင်မာတဲ့အတွက်တောမှာလေးကြတယ်ဖျားထားပေးတဲ့ဂရိတော်ပြီမဝင်တော့ဘူးဒီနေ့ဂရိတော်ပြီဟာပါလဲဖျားခင်ရဲ့အောင်မြင်ခြင်းနဲ့ရှောက်လန်းခြင်းဖြစ်တယ်ခရစ်တော်နဲ့အတူဆက်ဆံခြင်းဖြစ်တယ်
ခရစ်တော်မှာရှိသောအရာတွေကိုလက်တွေ့ခံစားခြင်းဖြစ်တယ်။ဘာကြောင့်လဲသူတို့ဟာမယုံကြည်တဲ့အတွက်စိတ်နှလုံးခိုင်မာတဲ့အတွက်မဝင်နိုင်ဘူး။ဒါဆိုဒီနေ့ဗျာဒိတ်တော်ကြားရင်စိတ်နှလုံးအဖြစ်တေချာခံယူဖို့လိုအပ်တယ်။ဒီဆရာအနာဂတိချာကကျွန်တော်ကိုပါသတိပေးတယ်။66ငွေနှစ်မှာဤအရာလုံးစုံတို့သည်ငါကိုယ်တိုင်ဖန်ဆင်းသောကြောင့်ဖြစ်ကြ၏စိတ်နှိတ်ချခြင်းနှလုံးချေကွေခြင်းငါစကားကြောင့်တုန်လှုပ်ခြင်းရှိသောသူကိုသာငါကြည့်ရှုမည်ဘုရားခင်ကြည့်ရှုတဲ့နုညတ်တင်မွေသောသူနှုတ်ကပတ်တော်ကိုတုန်လှုပ်ခြင်းနဲ့တင်ယူခံယူတဲ့ဘုရားသားသမီးတွေဖြစ်ဖို့ရောက်ရှိတိုင်းဘုရားကောင်းချီးပေးပါစေအာမင်